အိမ်ကြိုက်တယ်နော်အိမ်ကြိုက်တယ်ထဲတော့အိမ်မှာနေရတာကြိုက်တယ်နောက်ကြတော့အိမ်မှာနေပြတ်တယ်အိမ်မှာပဲနေပြတ်တယ်ပြီးတော့ငွေချင်းတွေလာတယ်အလုံးရှိတော့မတာနေအပြင်ထွက်တာအဲ့လိုမျိုးပြီးတော့ညဘက်နိုင်အောင်ထွက်တာပါထိုင်လို့နေတော့လုံးဝမရှိဘူးအိမ်ကိုပဲကြိုက်တာအိမ်မှာ TV ကြည့်တယ်အဲ့အမျိုး TV ရှိရပြောပြောရွှေရနေတယ်မိဘရေသွားထိုက်တော့ကကြတော့လေအဲ့လိုမျိုးအိမ်မှာသူများရမေးရနေရနေရမပြင်းဘူးလားထိုက်တော့ပြင်းချိန်လုံးဝမပြင်းတာတကယ်လုံးဝမပြင်းတာထိုက်လိုက်တော့မပြင်းဘူးလားဘယ်လိုလဲဆိုတော့ तू ကလေကိုယ်ဖြော်ပြပေးရမဟုတ်ကိုယ်ကလေသူ့ဖြော်ပြပေးရမဟုတ်ပဲနဲ့အဲ့လိုလေဟို तू ဝါသနာပါ तू ကဘောလုံးမဲကြည့်ရ तू ဘောလုံးမဲကြည့်ဆိုကိုယ်ကရှောင်နေလိုက်တယ်ပါဆိုတော့ကိုမဘောလုံးမဲမကြိုက်တာအာကိုယ်က Facebook သုံးပြီးကိုယ်အလုပ်ကိုလုပ်နေလေပြီးစနောက် तू ကကိုယ်အရန်စတယ်အိမ်မှာဆိုအရန်စနောက်နေအာအဲ့လိုမျိုးပဲနေနေရလုံးဝမပြင်းရဘူးနော်အာထိုက်တော့အိမ်ကြိုက်တဲ့သူဖြစ်တဲ့တော့ကြမလို့ तू ကလည်းအိမ်ကက်တဲ့သူကိုကအိမ်ကက်တဲ့သူကိုကလည်းအိမ်ကြိုက်တဲ့သူဖြစ်တဲ့တော့ကြမလို့အိမ်မှာပဲနေအိမ်မှာပဲနေကြတယ်အိမ်မှာပဲကျွန်တော်နေကြတယ်နောက်ပြီးတော့ဟိုကျွန်တော်ကတခါကြာရင်ဟိုမိဘတွေစီသွားကြတာလေအာမိဘတွေမိဘသွားတာဝင်သွားသူကျွန်တော်လည်းရေချောရင်သွားအဲ့လိုမျိုးပေါ့မိဘအိမ်လည်းနေတယ်နောက်ပြီးတော့ကိုအားလက်ချိန်တခါကြာလည်းပြောလာပြောတာအားလက်ချိန်သာပြောတာတော့အလုပ်တကယ်များကျွန်တော်တို့ဘာမှမသိလိုက်ဘူးကျုံမသိဟုတ်တယ်ပြောပြီမိဘကဒါရှိရယောက်ျားဒါကျွန်တော်ကိုယုံသွားကိစ္စရှိရယ်မိဘကအေးကိစ္စကျွန်တော်အဲ့နှစ်ယောက်ပတ်ချလဲလုံးတယ်အဲ့ဒါတခါလေးလာပြင်းတယ်ဆိုတာအမှန်ဆိုတော့ဟိုဘာမှအလုပ်မရှိရထိုင်နေတော့တမျိုးပေါ့အခုကနှစ်ယောက်ကသူကချက်ကျွန်တော်ပြန်လာကြ run ပြီးအာตัวปลานเดี๋ยวปิมณพันธ์กูสมณพันธ์ละอามาหมดซะเนี่ยปลานจรเราญาติโหมเมยได้แม่มาแม่มาบ่ลงมาเลยมณพันธ์ปลานๆเจ้าจ๋าดาชีอกุ่นหญิดาอะมาสกัดยูซะไลโมจัวเปลี่ยนล่ะเปลี่ยนล่ะพี่เอนเตอร์เทนเมนต์เนี่ยกูเอาทีวีจีเล่นญาติไทม์เมนต์สกาเปียวถ้าเว้ยไอ้หลูเว้ยเลิกอ่ะไอ้งาจ้ะเราจรเราเนื้อถุยเลยเอเจนต์เนี่ยอ๋อถุยลงจုံเนี่ยอ๋อหมอปี่อ๋อหมอปี่เลยဟုတ်တယ်ไอ้เจนต์อ่ะจ้ะยีอีเลยนะจรเราเองอ่ะยีอีอ่ะอ๋อโหปี่ก็บ่เนาะทีวีไอ้มาจ้ะเราเมตตาเตียอะไรชื่ออ่ะบ่เนาะไอ้งาไอ้มาชื่อเมตตาเตียจ้ะเราเบมามาตั้วไปชาเลยเนี่ยตะเนี้ยไอ้ตั้วแล้วถ้าขณะเว้ยโหเปาะมาบ่เนาะแต่กูไอ้เปลี่ยนแปลงคาจังกูอ่ะยังโหรีแลกซ์ยังဖြစ်တယ်ထိုက်ဆိုရေထိုက်ซี้อยู่ตက်อ่ะดิထိုက်ซี้อยู่ตက်อ่ะคาจังซี้อยู่มาเลยลงอ่ะก๊อกๆหมอๆไปနေရပါတယ်နေရပြင်မဲ့လေဒါกูกูโหเลยโหแบบนี่นี่ไม่ก้าวได้อยู่รู้မျိုးไอ้นี่เพ่นเนี่ยดิล่ะไอ้มานี่ซี้อยู่อ่ะเปลี่ยนซิ้นน่ะไอ้ย่องได้เฉยมาตะไตดิแชร์รีแลกซ์ဖြစ်ပြီးလုံးဝလူကလမ်းရှာလုံးဝ relax ဖြစ်သွားအဲ့ဒါပြောချင်တာဘယ်လိုလဲအိမ်ကြိုက်တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ကျမကြီးကအစာအိမ်မှာနေတဲ့အခါကျရင်ဖြစ်တဲ့ကျမကြီးနဲ့တခြားတင်နေရမှာနေရဖြစ်တဲ့စိတ်ခံစားချက်မတူတဲ့အခါကျကျမကြီးအစာမတူအဲ့လိုအိမ်ရန်ကြိုက်တယ်အဲဂီတာလေးကတော့ကျွန်တော်ပြောပြမယ်ဂီတာရာကျွန်တော်ပူဇော်သေးပါဝယ်တာဘာဖြစ်လို့ဆိုတော့မိမကြီးပြောကြရတဲ့အတန်ဘယ်ဟာကောင်းလဲမပြောပြောရနော်အတန်ဘယ်ဟာကောင်းလဲဆိုတော့တော့ကြားရည်လုံးအဲ့တော့မယူရသေးဘူးမယူရသေးဘူးကိုကိုရဲ့ကိုကဘယ်လုံးကောင်းလဲမေးတယ်အကြီးရဲ့အသေးရဲ့နှလုံးပေါ့နော်အကြီးရအတန်ကောင်းတယ်ကျွန်တော်ကလည်းဘာလို့နားလဲအကျွမ်းတော့မဟုတ်ဆက်ကျွမ်းလည်းမဟုတ်ဒီဗီနေချင်းကြီး family ကောင်းမတက်ဘူးဒါပေမဲ့အခုတွေ့ကြုံနေတော့ဆိုတော့အကြီးကောင်းတယ်မိမဟာလားပဲပို့တဲ့အပြီးတော့အသေးပဲယူဟုတ်တယ်အေးပါလားအမေးလို့ဖြေလို့အကြံပေးရင် advice လို့ရတာဆက်ကြလို့မယူတော့အဲတခြားဟာယူမေးရနှလုံးတော့ကျွန်တော်ပဲရှင်းကိုကိုရဲ့ဘယ်လုံးကမိမဟာဟိုပေါမောင်လေးတို့ဒီဟာကောင်းတယ်ပေါ့နော်အကြီးရတော့အတန်တော့မိုက်တယ်မာရောโอเคတဲ့အဲ့ဆိုအသေးပဲပေးလိုက်တော့အသေးယူလာอ่ะอคาวมันเนี่ยอคาวมันตัวอาจารย์ไปเลยสว่าเมนคลีดิมาไอ้อึ้งชื่อเหรอทะไทเฉยเลยอ่ะเมนคลีดิมาดิไอ้ตรุอาจารย์ต้านอ่ะเนาะだแม้ตรุมาอภิชื่อไปตัวดิตรุอภิเนี่ยตูล้าไม่ตูล้าอ๋อตรุอ่ะเมยอ่ะอะล่ะอแมนตะแกอ่ะตีจินลงเมยอ่ะไม่เข้าตรุอภิเนี่ยตูล้าไม่รู้ตรุอภิเนี่ยตูตรุอย่างเจ๋อเลยตรุอภิเนี่ยไม่ตูဆိုเลยเนาะหึดาเลยอ่ะไม่กล้าล่ะไอ้เนี่ยแทบเมยอ่ะวะเนาะเออไอ้เนี่ยเสียดาだแม้อาจารย์ไม่เป้อูဆိုเนาะปฏิบัติอาชีพจะตอดว่ะแมအဲ့ကြတော့မယူအဲ့အဲ့အကြံအမှန်ယူလားဆိုမယူအကြီးရတကယ်ကောင်းလားအခုလည်းအသေးရနည်းနည်းဒါဟိုသူတို့သူကကြတော့ပေါ့ဗာညာ MPV ရိုက်တာတော့ပေါ့ကြောင့်မင်းကလေးဘိုက်ကလေးနဲ့သူတို့ကျွန်တော်အမှန်တော့အကောင်းတဲ့ဟာယူပြရစိုင်းရှင်ကိုယ်တိုင်ကလည်းတည်တယ်အကြီးရအတန်းထွက်ကောင်းတယ်မဟုတ်တာကြီးလားအဲ့ယူပေါ့အကြီးအဲ့စင်ထားတာတော့ထိုက်စင်ထားရွေးရရွေးရလည်းထိုက်ယူရပါပဲအဲ့အခုမျက်လေးနဲ့စင်တာကတော့ထိုက်စင်မျက်တို့အဲ့လိုမျိုးပစ္စကီယူတွေကသူလုပ်တယ်သူဝါသနာပါနော်ကျွန်တော် gym store gym trainer ဇေယတယောက်ကသူလက်ဆောင်ပေးတယ်သူကအဲ့လိုအဲ့တပြက်စီလေးတွေရဲ့အဲ့ဒီဟိုဗိုက်ကတာပုံစံလေးတွေသူပေးရသူပညာရှိရနော်ဟုတ်တယ်ဘယ်ပုံစံလုံးလေးကြိုက်လဲဆိုတော့ကျွန်တော်ကြတော့ကျွန်တော်အကြိုက်နော်ကျွန်တော်တွဲလောက်ပစ္စကီတွေကျွန်တော်မကြိုက်မိမပါရှင်ကျွန်တော်ကရှင်းလေကြိုက်နေပဲဆိုပါရှိမဲ့ TV ရှိမဲ့ခုံရှိမဲ့ဒီ finish တားတယ်ကျွန်တော်တော့နားလိုက်မဲ့ okay စာမောက်ကောင်းကောင်းလေးတစ်လုံးရှိမဲ့ဂီတာလေးတစ်လုံးရှိမဲ့အဲ့ညာလေးတွေမှာတားပဲနောက်ပြီးတော့ decoration မှာရေခဲတက်လာတယ်မှာပီယာအပြည့်ရှိတယ်အဲ့ထိုင်ထိုင်ကြတော့ဟောပါလေ decoration ကဘယ်လိုလဲဆိုတော့အဲ့လို buzzukyu တွေ live လုပ်ရတာထိုင်ကကြိုက်တယ်အဲ့သူကလောကမကြိုက်ဘူးအဲ့လိုမထားနဲ့ဆိုထားထားတာပဲအဲ့လိုမျိုးမျက်တွေလည်း live ထားတာထိုင်ကရမ်းကြိုက်တယ်သူစက်ကြာလေးလက်ထားရတယ်ထိုင်အိမ်ဦးကြတော့ကြာကျဲတာကျဲတာဂျင်းတာအဓိကမဟုတ်ဘောနော်အိမ်မှာတတ်တက်ရက်ရှိရမယ်နောက်ဖေးမျိုးကြောင်ကအစဘောနော်တတ်တက်ရက်ရှိရမယ်အဲ့လိုမျိုးအိမ်မျိုးကြိုက်တယ်ဟိုတက်ခမ်းပဲဖြစ်ဖြစ်ခြံပဲဖြစ်ဖြစ်ထားတော့စင်ပြေရဒါပေမဲ့
အေးစင်းစင်းတသက်ရရှင်အစဉ်ပြေရေဒီမှာလည်းဘာဖြစ်ကျွန်တော်တို့တည်တည်ရှိစေတည်တည်ဖြစ်စေမတည်တည်ဖြစ်စေပေါ့နော်အာအခုဒီအင်တာဗျူးလေးကိုချိန်ပေးပြီးကြည့်ရချိန်ပေးပြီးကြည့်ပြီးတဲ့သူတွေကိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ပြောချင်ပါတယ်နောက်ကြတော့ဟိုဘောလုံးမဲ့စက်မှာချမ်းသာကြပါစေနောက်ပြီးတော့ဒီကျွန်တော်တို့တစ်ကမ္ဘာလုံးတစ်လောကလုံးရင်ဆိုင်ရတဲ့ဒီယောဂဆိုပြီးမှကျွန်တော်အများနဲ့လွတ်မြောက်ပါစေကျွန်တော်တို့အများနဲ့ကျွန်တော်ယန္တရတို့ရွတ်နေတယ်လို့ပဲပေါ့ဒီကကာလာကြီးကိုလည်းကျွန်တော်တို့အများဆုံးကြော်လာနိုင်ကြပါလေကျွန်တော်အဓိကတော့အဲ့ဒါပဲဆူတောင်းနေဒီယောဂယူတီမှာကျွန်တော်တို့မိသားစုတွေတကယ်ချင်းပေါင်းစင်းတွေပျော်ပျော်ရွှင်ရွှင်ကျွန်တော်လွတ်လွတ်လပ်လပ်သွားလို့ရမှာလေအဓိကဒီယောဂယူကိုကျွန်တော်တို့အများဆုံးကြော်လာနိုင်ကြပါလေ